เราไหมมึงนะวะเรียนในที่ฝนหัวแต่งงานตอนนี้ยังไงจะโซ่ไล่ไปเลยไอ้ยังแค่มาจันรู้ก็ใช้เดี๋ยวพีเรนนี่ไปลูกคอร์เรสเรียจะเอาในเนปบาร์ตีตาบีอัดด้วยมาชินใช้อัดยังมาชินพีเรนปีตัวเองเอ็จสติฟายคอนเทนต์เนี่ยไลน์สามจ้าบาลเอาลงเลยตัวเราตัวเย่ชิรันนิโอซานามาซีบีเรียบนะตัวเย่ชิรันนิโอซีเซนบีเรียบโปรพาร์ตี้เรียบพอวินาไปลูกซีมาเลยปัญญาเลยอันนี้มีคู่กุศลไหมโปรพาร์ตี้บ่กูเข้าบีจันรู้ดีนี่margin no packing no จองตะเฉ็ดตัวจังเนาะจังไอ้ดอดี view อื่นเนี่ยview เลยเนี่ยอกอยังเปลี่ยนขึ้นไปมั้ย container ตัวคู่ไปฉันได้กันมั้ยอะแล้วดีอ่ะนี่สาพี่แล้วดีที่ผัดไปมั้ยถ้าสมมุติ view นึงคู่จังมั้ยดีอ่ะนี่ดีถ้า view ตัวคู่ป่ะเนาะ style container ลงไปถ่าได้ view จังกันมั้ยจังดีออกก็ด่านี้ดิบากูทับผัดไปเอ้ย save จิไล่ให้เดี๋ยวมาปะมาไม่ใช่ดอกอะไรก็มาดีဒီ view ကိုနေနာလို့နာမည်ပေးထားတဲ့ view ပဲကြမ်းမယ်ဒီ view က flex 1ဆိုတာကအဲခြေသမျှအနေအပြည့်ယူမယ်ဆိုတဲ့အတိတ်ပဲရှိတယ် background ကလားဒီရောင်လေးရှိမယ် justify content center နဲ့ align item center ဒီကောင်းရဲ့အတိတ်ပဲရပါလဲဆိုတော့ view ထဲမှာထည့်သမျှ children တွေကိုဒီ view ထဲမှာထပ်ထည့်တဲ့ children တွေကိုအလဲကောင်တက်တက်မှာစီမယ်ဆိုတဲ့အတိတ်ပဲရှိတယ်ဟုတ်ပြီနော် justify content center main exist မှာအလဲကောင်မှာစီမယ် align item center secondary exist မှာအလဲကောင်မှာစီမယ် okay အခု view တစ်ခုထပ်ထည့်အောင် viewอยู่แท้มั้ยพี่ตัวเองตู้เยสไตล์ตะคู่ไปเลยมาบ่เนาะสไตล์เนี่ยๆจริงstyle style stop e โลไปเลยมั้ยဟုတ်ပြီพี่ตัวเองနောက်ထပ် view ตะคู่ထပ်ထည့်ออกมั้ยဒီထည့်ออกပဲဒီထည့်ออก style b โลไปเลยมาบ่เนี่ย a ကိုကျွန်တော် width ตะคู่ตัดมาไล่มั้ย width ကိုตู้เยอเลียကို100โลตัดมาไล่มั้ยအမြင့်ကိုတရားလို့တတ်မှတ်လိုက်မယ်ပြီးတော့သူ့ရဲ့ background color ကိုအနည်းအောင်လို့တတ်မှတ်လိုက်မယ် a ဘာလို့ပေါ်မလာတာလဲဟော background color width တရား height တရားဒီနားမှာပမာဏလေး id th ပေါ့လေနော် th width ဒါဆိုရင်ရပြီအလျားတရားရှိတယ်အနန်းတရားရှိတယ် sorry အရှိတရားနဲ့အမြင့်တရားနဲ့ရှိတယ်အတုံးလေးတစ်လုံးရလာပြီဒါပေမဲ့ BM မပေါ်သေးဘူးဘာလို့မပေါ်သေးတာလဲဆိုတော့ view ကရှိတော့ရှိတယ်ဒါပေမဲ့ width တွေ height တွေမပေးထားလို့မပေါ်သေးရအဲ့တော့ကျွန်တော် width တွေ height တွေထပ်ပေးလိုက်မယ် view ကိုလည်းထပ်ပေးလိုက်မယ် view တော့ width ကိုတရားပေးမယ် view ကိုလည်း height ကိုအဲတရားထပ်ပေးမယ်ပြီးတော့သူ့ကို background color ကိုကျတော့ yellow အဝါလေးပေးလိုက်မယ်ဒါဆိုအတုံးနှစ်တုံးပေါ်လာမယ်ဟုတ်ပြီနော်သူတို့နှစ်တုံးကအထက်အောက်အဆင့်လိုက်လေးပေါ်လာတယ်ဒီအထက်အောက်အဆင့်လိုက်ကိုကျွန်တော်ကအထောက်အောင်မဖြစ်ချင်ဘူးကျွန်တော်ကအလျားလိုက်လေးဖြစ်ချင်တာကန့်လန့်လေးဖြစ်ချင်တာဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုတော့တို့ရဲ့ primary axis ကိုပြောင်းပလိုက်ရမယ်တို့ရဲ့ direction ကိုပြောင်းပလိုက်ရမယ် primary axis ရဲ့ direction ကိုပြောင်းပလိုက်ရမယ်ဆိုလိုတာကကျွန်တော်တယ်လီဖုန်းမှာဆိုရင်ဒီအထက်အောက်ကိုဒီလိုပဲသွားရပြန်တစ်ခုပြီးတစ်ခုဒီအောက်မှာနောက်ထပ် style နောက်တစ်ခုနဲ့ view နောက်တစ်ခုထပ်ရေးလိုက်ရတယ်ဒီအောက်ကိုကြာလာအောင်ပဲဒါမှမဟုတ်နောက်ထပ်ဒီအောက်မှာ text စာကြောင်းတစ်ကြောင်းထပ်ရေးလိုက်မယ် high ဆိုပြီးရေးလိုက်မယ်ဆိုဘယ်သွားမလဲဒီအောက်ကိုထပ်ပါအောင်မှာဒီအောက်မှာမယ်လာပေါ်မှာပဲတွေ့လားအကုန်လုံးနောက်ထပ်ရေးသမျှဟာတွေအကုန်လုံးကဒီအောက်ထဲမှာလာပေါ်မယ်သူ့ရဲ့ parent container အတွင်းထဲမှာရေးသမျှဟာတွေအကုန်လုံးကဒီအောက်ထဲမှာပဲလာပေါ်မယ်ပေါ့အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီ container ကြီးရဲ့ direction flex direction လို့ခေါ်ရဲ main axis က column ဖြစ်နေလို့ကျွန်တော်ကကန့်လန့်လုပ်ချင်တယ်ဆိုဒီကောင်ကြီးကိုသူ့ရဲ့ parent ကိုဒီသုံးခုကိုအရှိလိုက်လေးဖြစ်ချင်တယ်ဆိုရင်ဒီသုံးခုရဲ့ parent ကို direction ကိုပြောင်းပေးရမယ် parent ရဲ့ direction ကိုပြောင်းပေးမယ်ဘယ်လိုပြောင်းရမှာလဲဆိုတော့flex direction ဆိုတာရှိရ flex direction ကို column reverse row reverse ကျွန်တော် row လို့ပြောင်းလိုက်မယ်ပြီးတော့ဒီနောက်မှာ comma တစ်ချက်ပိတ်ပေးလိုက်မယ် save လိုက်မယ်ဒါဆိုရင်သုံးခုကဒီလိုအရှိလိုက်ဖြစ်သွားမယ် okay အဲ့တော့ဒီ flex direction ကဘာလို့ပေးတာလဲသူထဲမှာရှိတဲ့ child တွေကို children တွေကိုဘယ်လိုစီမှာလဲအလျားစီမှာလား down line စီမှာလားလို့တတ်မှတ်ပေးထားတာဟုတ်ပြီ reverse တွေရှိတယ် row reverse IBSE reverseRow reverse ဆိုဘာဖြစ်သွားမလဲ။ဘောင်းမြန်ဖြစ်သွားမှာပေါ့။အောက်ကကောင်အရှိဆုံးရောက်။ Okay ။နောက်တစ်ခု column ။ column reverse ဆိုရင်လည်းအောက်ကကောင်ကအပေါ်ဆုံးကိုရောက်။ Okay နော်။ Yordanian column ဆိုရင်တော့ဒါဘာမှမပါတာနဲ့အတူတူပဲ။ Okay Yordanian column ဆိုရင်တော့ပုံမှန်အတိုင်းပဲဒီမှာဘာမှမပါတာနဲ့အတူတူပဲ။ Okay ။ဟုတ်ပြီနော်။အဲ့တော့ flex direction ကဘာလို့ပြီးတာလဲ။သူ့ရဲ့အတွင်းထဲမှာရှိတဲ့ children တွေကိုဘလိုအနေထားသွားမလဲ။ down line သွားကြင်လား၊ကန်လန့်သွားကြင်လား။ဆိုပြီးတော့အဲ့လိုပုံစံစီပြတာရမလားသူရဲ့အတွင်းထဲကခြေရန်နေရောသူကိုယ်တိုင်မပေါ့နော်ဒီ view ကြီးကိုယ်တိုင်မပေါ့ဒီ view ကြီးကပါလေဒီနောက်ခံ background ကြီးအရာကြီးသူကိုယ်တိုင်မပေါ့သူအတွင်းထဲမှာထည့်ထားတဲ့ခြေရန်တွေကို down လိုက်သွားမလားကန့်လန့်သွားမလား flex direction ကချိန်မိတာအဲ့တော့ flex direction ကအခုဒီမှာထည့်မိထားလို့ဆိုဘာဖြစ်လဲ default အနေနဲ့သူက
column นี้เนี่ยอยู่ไปท่าเลยแค่มีเท่าแค่มีเท่าส่วน flex direction อะ column ลุยท่าเลยลุไม่ยามไหมเอาไปเนาะแค่ยี่ด้านเนี่ยมียี่ด้านเนี่ยดูดูไปแค่มีเท่าส่วนตัวเดฟอลส์ value อะ flex direction อะ column ลุตั้งแบบไปบิดท่าเอาไปเนาะให้เราด่าเรื่องจันทร์กันแล้วพิจารณาตัว flex direction รูรูเปลี่ยนอะไรอย่างไรด่าตัวจันทร์กันแล้วพิจารณาอย่างนี้จะมองจันทร์ยาร์ flex direction รูรูบัสตัวยี่เลยไหมด่าตัวเอาสมมาอีกเกิดการชี้ตรงอย่างไรไปเนาะผมมาเช่นเราจันทร์รูไปยี่บาทเลยรูโอเคนี่ได้ไหมถ้าก็บาลานซ์ของ flex direction ลุเอาไปนอกจากจันทร์ text ลุทับเช่นไรไหม text ลุกูเช่นไรไหม text ลุกูเช่นไรไหมสโลดีอ่ะจะ margin จังเปล่า margin จะ margin จังเปล่าไหมจะ da ลิว margin แค่ไรไหม margin margin บาลูปีมาเลยบ่พี่ตัวเอง margin จะเซตุยได้ไหม save ได้ไหมกว่าบ้าเลยเอียบาลีเอียอันนี้ยังเลยเนาะเอียอันนี้ยังเลย background กันละอันนี้ยังกันเลยอ่ะที่กันเนี่ย margin กว่าบ้าเลยเปล่ากว่าเลยสุด10 pixel กว่าเลยที่กัน10 pixel โอ้ยแล้ว view เลยจะ margin ทักกันเลยไหมแบบที่ตัวมันเลยส่วนဒီကောင်လည်းနောက်ထပ်10 pixel ထည့်ယူတယ်အဲ့တော့ margin ကဘာလဲဆိုအပြင်ဘက်ကိုကန်တာ margin ကအပြင်ဘက်ကိုကန်တာလက်ရှိနေရာကနေအပြင်ဘက်ကိုလှမ်းပြီးတော့ကန်မှာဟုတ်ပြီနော် margin ကအပြင်ဘက်ကိုကန်မယ်နောက်တစ်ခုရှိတယ် padding padding ကအတွင်းထဲကိုကန်တာ padding ကဘာလဲဆိုတာမသိခင်ကျွန်တော်ဒီထဲမှာနောက်ထပ် view တစ်ခုထပ်ထည့်လိုက်မယ်တော့ဒီ margin ကတိပြီနော် margin ကဘာလဲအချင်းချင်းအကွာဝေးချင်းချင်းကွာဝေးပေါ့ဗျာအဲ့လိုမှတ်ထားလိုက်အပြင်ဘက်ကိုကန်မှာဒီ view ထဲမှာ a view ထဲမှာကျွန်တော် view တစ်ခုထပ်ထည့်လိုက်မယ်သူ့ရဲ့ view ကို style ဘာလို့ပေးမလဲဆိုရင် style.aa လို့ပေးလိုက်မယ် a ထဲမှာရှိလို့ aa လို့ပေးလိုက်မယ်ဟုတ်ပြီနော် a ထဲမှာရှိလို့ aa လို့ပေးလိုက်မယ်ဆိုတော့ aa ရဲ့ width ကိုဘယ်လောက်ထားမလဲဆိုရင်ကျွန်တော်50ထားလိုက်မယ် height ကို50ထားလိုက်မယ်ပြီးတော့ background color ကိုgreen လို့ထားလိုက်မယ် save လိုက်မယ်ဒါဆိုဒီထဲမှာအစိမ်းအောင်တုံးလေးတုံးပေါ်လာရောโอเคเนาะဟုတ်ပြီအစိမ်းအောင်တုံးလေးပေါ်လာမယ်ဒီအစိမ်းအောင်တုံးလေးကိုကျွန်တော်တို့နည်းနည်းလေးဟာချင်ဒီအပေါ်ကနေနည်းနည်းဟာချင်လဲဆိုရင်ဒါမှမဟုတ်ဒီအတွင်းထဲကနေဟာချင်လဲဆိုတော့နောက်တစ်ခု pattern ကဘာလို့လုပ်လဲဆိုတော့အတွင်းထဲကကောင်းအတွင်းထဲကကောင်းလှမ်းပြီးတော့အတွင်းထဲကိုထည့်မှာဒီ a ကို margin တန်းခံထားတော့ဘာဖြစ်လဲအပြင်ဘက်ကဒီ b ကိုလှမ်းပြီးတော့ကန်ပလိုက်တယ်ဟုတ်တယ်နော်ဒါ margin တန်းပြန်ဖြုတ်ပေးလိုက်မယ် margin margin 10ရေးလိုက်ပြီးဆိုတာနဲ့ save လိုက်မယ်ဆိုရင်နည်းနည်းလေး sorry ဘာမှမပေါ့ဆိုရင်ဒီမှာပူးနေမယ်ဒီ a ကို margin ထည့်လိုက်ပြီးဆိုရင်ဘာဖြစ်သွားမလဲဒီကောင်နဲ့30กว่าသွားမယ်ကြားထဲမှာဟုတ်ပြီ margin မဟုတ် padding ဆိုတဲ့ကောင်ထည့်ကြည့်မယ်ထပ်တင်ရပါတယ်ထည့်ကြည့်လိုက်မယ်ဆိုရင်အတွင်းထဲကောင်ကဒီကလနာနဲ့30กว่าပါတယ်အဲ့တော့မှတ်ရမှာက margin ကဒီဘောင်ရဲ့အပြင်ဘက်ထပ်တင်ကဒီဘောင်ရဲ့အတွင်းဘက်ဟုတ်ပြီနော်အတွင်းဘက်ဆိုတော့ခြိုက်ပေါ့ဗျာအတွင်းထဲမှာခြေရန်းတွေဘယ်လောက်ရှိလဲသူရှိတဲ့ဟာတွေအကုန်လုံးရဲ့အလဲအတွင်းထဲကိုလမ်းထည့်ပြမှာအဲ့တော့ဒီဘက်ကလည်းကာသွားတယ်ဒီဘက်ကလည်းကာသွားတယ်နှစ်ခုလုံးကနေပြီးတော့အတွင်းထဲကိုလမ်းထည့်လိုက်တာပေါ့ဒီဘက်ကလည်း10 pixel ဒီဘက်ကလည်း10 pixel လမ်းထည့်လိုက်တယ် okay ဒါ margin နဲ့ padding เนี่ยဘာလို့လို့လဲ margin ကလက်ရှိဘောင်ရဲ့အပြင်ဘက် padding ကလက်ရှိဘောင်ရဲ့အတွင်းဘက်လမ်းပြီးတော့ကန်လိုက်ပါဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီကောင်ကြီးကိုကျွန်တော်ဒီ pattern ကိုတန်းပြန်ဖြုတ်လိုက်မယ်ဒါဆိုရင်ဒီတောက်မှာပြန်ကတ်သွားမယ်ဟုတ်ပြီသူ့ကိုအပေါ်ကနေပဲ 10 pixel ဒီပဲခြားခြင်းလဲဆိုဘယ်လိုလုပ်မလဲဒီသူ့ရဲ့ဒီအစိမ်းရောင်လေးကိုအနီရောင်ခွင်းထဲကနေအောက်ကို 10 pixel လေးပဲခြားခြင်းလဲဘယ်လိုလုပ်ရမလဲ pattern 10ဆိုရင်ဘာဖြစ်သွားမလဲဆိုတော့ဒီအပေါ်ကနေလဲ 10 pixel ကြာမယ်ဘယ်ဘက်ကနေလဲ 10 pixel กว่าလာမယ်အဲ့လိုမလုပ်ချင်ဘူးအပေါ်တက်တက်နေပဲกว่าခြင်းတာဖြစ်တဲ့အတွက်ကျွန်တော်က pattern ကဘာတွေပြလို့ရလဲဆို pattern လို့ရေးလိုက်တာ ਨੇ ตัวยื้อเสียอะไรอ่ะ padding ชื่อได้ padding bottom padding up padding horizontal padding left padding right padding start padding dot padding vertical เออแล้วทีเนี้ยมาบะยาอ้อมยาเลยยูๆทะนะ padding ตรงเนี่ยพี่ตัว padding ตะคู่จีนนี่จองตรงเนี่ยแล้วก็ horizontal vertical เนี่ยนักคู่ตรงเนี่ยคือเรา padding top ก็ยังตรงอ่ะ padding top นี่มาจริงทั้งส่วนบาผิดตัวมั้ยรู้ทีเนี่ยอปออ่ะนี่เว้ย10 pixel กว่าบ้ามาป้อเข้าได้มั้ยล่ะอปออ่ะนี่เว้ย10 pixel กว่าบ้ามั้ยเบยแบกก็นี่ไม่กว่าหรอกคุณน่ะก็ดีหาเนี่ยตะชาสิเว้ยดีหาส่วนอปอก็แล้วกว่าเบยก็แล้วกว่าสโลดาก็ดีแพคติ้งมาบามานอกแท้ไม่ชิวส่วนตัวตับๆเลยอ่ะนี่30กว่าแล้วมาอปอก็แล้ว30กว่ามั้ยดีแบกก็แล้ว30กว่ามั้ยดีแบกก็แล้ว30กว่ามั้ยดีแบกก็แล้ว30กว่ามั้ยだแม้ดีแบกเนี่ยดีแบกเนี่ยล้อเลยปูณีดีลูกบามาปฏิญาณไม่ใช่อ่ะบ่เนาะโอเค
ฮอบบี้แล้วแพ็คติ้งท็อปตีดันเลยตรงนี้บัวไปกว่าไหมไอ้ลูกไปจะโดนดิแพ็คติ้งเลฟกันเลยจะบล็อกกว่าไหมเลฟเลฟลีไปกว่าใช่ไหมไอ้ดาวดูเด็กบ้านนี่ไปกว่าไหมบัวไม่กว่าเราเอาไปเนาะเด็กบ้านนี่ไปกว่าเราเลยบัวนี่ไม่กว่าเราโอเคนั่นก็แพ็คติ้งบอลตรงส่วนที่จะโดนยาจีไหมปาทูมเลยบอกเอาก่อนเลยวิโรกว่าจริงเลยเอาก่อนนี่จะเซกว่าจริงนะเดี๋ยวมาบ้ามามาทุเรศดีละแบบนี้เราจะดีกว่าไหนดีกว่าไหนจะเดี๋ยวมาจะเซมาเก่ากว่าไหนวิธีมาเดี๋ยวมาบ้ามามาทุเรศโอเคเนาะดูดูไปแพ็คติ้งไรส์เลยดูดูไปแพ็คติ้ง I N G H T ไรส์เลยดูดูไปทีนี้แบบนี้จะเซกว่ามาทำให้ตลุ่มกว่าเราไอ้เราบ้ามามาทุเรศเนี่ยไอ้จริงเราตีดาวเป็นลูกยามเลยส่วนใหญ่ดีเอเอเอวินเนี่ยไฮเนอร์จะเราจะลงมาปีเราเป็นเอฟลักซ์วันเราปีแล้วทีนี้มาฟลักซ์วันส่วนบาลเลยว่าจะขายได้ตัวไหมจะเราเอเอฟลักซ์วันเราปีแล้วไหมเซฟไหมภาพเช่าตัวเลยส่วนอันนี้ตรงนี้จะขายได้เซนนองเช่าตัวไหมปีละนักว่าอีตัวเด็กก่อนอันนี้เอาปีท่าเด็กก่อนว่าเซนนองเช่าตัวเลยไอ้เราฟลักซ์วันที่มีอะไรส่วนเลชิตูเนียยูโรยานในตัวมีเอาตัวเนียอยู่มาที่อ่ะเอเลมาเอสุเรบิวเลมาเอสุเรอพยานเลมาเนาะตัวยาไปกูตีจริงดีบิวเลียวจะเช่าเท่าไรท่านเนี่ยตัวยาเป็นการดีมาสวิลลาพยาไปเลยตัวเย่ที่เอโซเร่บิวเรมาเอเอโซเร่บิวดูคูทัชเย่เขาเป็นว่าเอโซเร่กล่าวว่าอย่างว่าอันนี้เอาไปทาร์เร่วัดเดียไฮเดียไปทาร์เร่ตัวเดินมาชีเร่เอเอโอจะเอาวัดเดียไฮเดียมาบีบเนี่ยปกติแล้วก็ละเซมไปทาร์เร่ทำเป็นแม่ตัวฟลักซ์มันเอาไปเลยเด้สรุปแล้วฟลักซ์มันสุดาตัวเนียยานในตำยาอยู่มาเอเอไอเดียมาชีเร่ตัวเนียยานในตำยาเอเดียมาชีตลอดอากงเนียยานในเนี่ยไอ้ตัวเอเอบีลงอยู่ปลายวิโรปปกติแล้วก็ละเซมชิดบาร์เร่ยาวละไอ้ตัวทีนี้มาแพทย์เองจะว่าปูเชียนตัวไหมแพทย์เองท่านรู้ไปได้ไหมครับแบบที่ตัวมันเลยเบลเนี่ยเอาชิโอนาโกเป็นเลยอันนี้จะเสกาตัวไหมอันนี้นี่มาตัวดูเบลชิเลเซมันอะไรอู้เบลก็เลยเดียวจะเสกจะเสกอับวอลเลยจะเสกยามก็เลยจะเสกเอาก็เลยจะเสกกว่าตัวอย่างทีนี้มาแพทย์เองท็อปตาตัวนี้อับวอลติดได้ไหมจะเสกกว่าไหมเจเนเบลก็อับยี่อยู่ไหมแพทย์เอง B O T D O N bottom เอาก็เนี่ยจะเสกกว่าไหมแพทย์เอง rightright ญาบักก็จะเสกกว่ามั้ยโอเคเนาะ padding left ก็ไม่ย้ายไปแล้วนอกคือตีอ่ะมา padding vertical vertical ဆိုတဲ့အတိုင်းပဲ down line ပေါ့ down line မှာတဆဲกว่ามั้ย down line တဆဲกว่าတယ်ဆိုတော့အပေါ်နဲ့အောက်နဲ့နှစ်ဖက်လုံးကနေတဆဲกว่ามั้ยပေါ့အပေါ်ကလည်းတဆဲกว่าအောက်ကလည်းတဆဲกว่าโอเคเนาะနောက်တစ်ခုက horizon နဲ့ h o r i padding horizon နဲ့ဆိုဘယ်နဲ့ညာနေတာတဆဲกว่ามั้ยအလျားလိုက်ကတဆဲกว่ามั้ยโอเคဒါဆို padding ကဘာလို့လို့လဲ flex ကဘာလို့လို့လဲရှင်းသွားလိမ့်မယ် flex 1လို့ပေးလိုက်တာနဲ့သူကလက်ရှိရှိသမျှနေရာအကုန်လုံးနေရာရေးမယ်အဲ့တော့မှ padding နဲ့မှာแพทเทิร์นอ่ะบาลงเลยแพทเทิร์นเนี่ยดูแลกันไปไล่ลงยาโอเคแพทเทิร์นဆိုတာအတွင်းနဲ့ကန်တာမာဂျင်ကအပြင်ဘက်ကိုကန်တာအဲ့ဒါလေးသိရင်ရပြီပြီးတော့ flex direction ကဘာလို့ပေးတာလဲသူ့ရဲ့ chair run တွေကိုအလျားသူ့ရဲ့ chair run တွေကိုတောင်းလိုက်လားအလျားလိုက်လားခွဲပြီးမှာဟုတ်ပြီနော်ဟုတ်ပြီပြီးသွားရင်ဒီညမှာကျွန်တော်ပြောချင်တာတစ်ခုကဘာလဲဆိုတော့ဒီဟာတွေကသင်ခန်းစာတွေဆိုတာတစ်ခါအခုဒီနေ့အထိရတာ project လုပ်တာမပါသေးဘူးအခြေခံသိရမယ့်အချက်တွေရယ်ကိုယ်တိုင်လေ့ကျင့်ရမယ့်အချက်တွေအခုဒီမှာแพทเทิร์นတွေbackground color တွေ margin တွေ width တွေ height တွေပြီးတော့ view တွေ text တွေကိုယ်စိတ်တိုင်းကြရှိသလိုကိုအိမ်မှာအထက်ထက်ခါကလေ့ကျင်မှာကျွန်တော်ပြောတဲ့အတိုင်းတပုံစံနဲ့တူကြမလို့လေ့ကျင်နေတာဟုတ်ပြီနော် project လုပ်တာလည်းကျွန်တော်ပြောတဲ့အတိုင်းတစ်ခါနဲ့တူကြမလို့အဲ့တော့အခုလို့နည်းလုံးမယ်ဆိုရင်လေ့ကျင်မယ်ဆိုရင် expo init ကို project ကို3ခုလောက်လုပ်ဘာလို့လဲဆိုတော့နံပါတ်တစ်ခုကို playground လို့သဘောထားလေး playground ဆိုတော့ကျွန်တော်တင်သမျှဒီမှာတင်သမျှ element တွေတခုရှိမှာဗျာ text ရဲ့ view ရှိရနောက်ကျရင် depth ပုံတွေပါလာမယ်တခြားမသိတဲ့စကလုံးအစ်တွေပါလာမယ်အဲ့ဒီစကလုံးအစ်တွေကို sample အတွက် playground တခုလုပ်လိုက်နောက်တစ်ခုကတော့ကျွန်တော်တင်တဲ့ဟာတိုင်းတပုံစံနဲ့တူအောင်လိုက်လို့နောက်တစ်ခုကတော့ကျွန်တော်တင်တဲ့ဟာနဲ့မတူဘဲနဲ့ကိုယ်စိတ်ထရာအတိုင်းကိုယ်လုပ်ချင်တဲ့ application တခုကိုကျွန်တော်တင်တဲ့ဟာကိုမှီညံပြီးလုပ်ထုတ်ပြီးတော့အဲ့တော့သုံးခုပထမတစ်ခုက playground playground ကကျွန်တော်ဒီမှာတခုချင်းစီတင်မဲ့ဟာလေးတွေပြီးတော့ကျတော့စမ်းကျင်တဲ့ဟာလေးတွေကိုစမ်းသပ်ဟုတ်ပြီနော်စမ်းသပ်မယ်ပြီးတော့နောက်တစ်ခုကကျွန်တော်ပြောတဲ့အတိုင်းအတူတူဖြစ်အောင်လိုက်လုပ်မယ်ပြီးတော့နောက်တစ်ခုကရတော့ကျွန်တော်ပြောတဲ့ကျွန်တော်လုပ်မဲ့ project နဲ့မတူဒါပေမဲ့ကိုလုပ်ချင်တဲ့ project တခုရှိမှာဆိုအဲ့မှာတခါတည်းတပြိုင်တည်းဝင်လို့သုံးခုဟုတ်ပြီနော်အဲ့ဒါဆိုလောက်ရတာဒါအများသွားလိမ့်မယ်ပြီးတော့ရင်နားလည်သွားလိမ့်မယ်သုံးခုလောက်ရမယ်ကျွန်တော်ပြောတဲ့ဟာလေးပဲဒီလိုမျိုးပဲ live လုပ်မယ် live stream နေမယ်ဆိုရင်အဲ့ဒါကျွန်တော်ပြောတာပဲတက်မှာဘာလို့လဲဆို programming ကအခြေကြီးပဲလीနော်အခြေပြန်နေကျွန်တော်သင်ပေးတဲ့မှာလည်းဒါအလုံးဝပြည့်စုံတဲ့အထားမပေါ့ project လုပ်ဖို့လုပ်လို့ရတယ်ပြီးတော့တကယ်လုပ်လို့တယ်အဲ့လောက်ထိပဲပါမှာအဲ့တော့သုံးခုလို့ပါ playground စမ်းသပ်မယ်ကိုစိတ်ထဲမှာရှိရတဲ့အကုန်စမ်းသပ်မယ်ပြီးတော့နောက်တစ်ခုကတကယ်
จะเราเปลี่ยนโปรเจกต์ได้หลายลงไหมนอกจากว่าจะเราโค้ดสิ่งที่มาเลือกเช่นเนี่ยโปรเจกต์ที่เราลงไหมงาเราบาร์แอปพลิเคชันนี้เลือกเช่นเราบาร์คุณไล่เลือกจีไหมงาสิ่งที่มาเราจะเรางาสิ่งที่มาเราไหนเปลี่ยนโปรงไหนไม่ใจกว่างาเราที่โปรงไหนเปลี่ยนเลยไหมกว่างาที่ยังไม่ใจกว่างาที่โปรงไหนเปลี่ยนเลยไหมกว่าเลือกจีเอาไปเนาะปีด้วยแต่ช้างงาเลือกเช่นเราก็ชัดเจนที่เนี่ยแอปพลิเคชันนี้งาเลือกเช่นเราจะเราบาร์แอปพลิเคชันนี้อะไรเลือกจีไหมกว่าตัวอะไรโปรเจกต์ตัวงูตัวใหญ่เนี่ยเลือกละเอาไปเนาะโอเคเวลาส่วนดีที่อาถ้าก็flex direction จะเอาบาร์ไหมปีต่อไป margin จะเอาบาร์ไหม pattern จะเอาบาร์ไหม flex one ส่วนบาร์เลยตีต่อเลยไหมโอเคเนาะ flex one ส่วนและชีอยู่ในตำแหน่งไหนอยู่มาโอเคอยู่ในตำแหน่งไหนอยู่มาส่วนบาร์เอาเยอะเลยตัวเจ้าหน้าที่มาจีนเอาแท้ดีเท่ามาพิวดูคู่แท้ๆไปไหม tv o ab ลบไปเลย save ไหม ab ลบไปปีต่อไป ab o background color คู่ไปเลยเนาะ background color ตัว blue ลบไปเลย save จีไหม sorry ที่ pattern จะเช็คยังเช็คเลยไหมจีเลยปะดีเอสุดเลยดูเรื่องมาตรงเนี่ยมา background อะไรอันนี้อย่างเนาะอันนี้อย่างสุดเลยตรงเนี่ยมาเอเอสุดเลยกลางเลยสุดเลยเอบีสุดเลยกลางเลยสุดเลยแล้วเอเออ่ะเสียงอย่างไปทาร์เลยเอบีอ่ะจะเราอับยาอย่างไปทาร์เลยทำไมเนี่ยที่คุณลงอับเบี้ยวเออยู่ทาร์เลยเอบีอยู่มาทาร์แบบนี้เลยสุดเลยเอโอ flex one ลงไปทาร์เลยแล้วตัวเนี่ยยังทำยังอยู่มาเขาก็กลางเนี่ยลงมาไม่ไปไม่ไปแบบนี้สุดไม่มาบับ property มาไม่ชิวไม่มา property มาสุดไม่เนี่ยเราอยู่มาเลยสุดเลย property ไม่ชิวอ่าหัวไปมาหมดไอ้เราจะเราบาลูอะไรสักที่มา flex one คือไล่ท่าเจนท่าไล่ท่าลูยาเลยปะเนาะ flex one คือไล่ท่าอะไรแบบเชื่อตัวมันเลยเดี๋ยวเราจะเชื่อตัวมันอ่ะบอกเชื่อเอาเชื่อเอาไปเนาะ flex one มาบีจีกว่างา width เนี่ย height เนี่ยไปยูงานกว่า width กูงาเจ height กูงาเจ width งาเจ height งาเจไปยูงานกว่ายาเลยที่มาไอ้ตัวแบบเชื่อเอาก็อันนี้ยองเลยอ่ะบอกลายอันนี้ยองดีปากกระดิกอันนี้เนาะဒီအောက်ကအနေအောင်လေးပေါ်လာရောဒီကောင်ဝတ်50 50အတုံးလေးရဒီဘက်မှာဒီကောင်ကရတော့150ပေါ့ဒီကောင်100ဒီမှာ50သူကရတော့နေရာရသမျှယူလိုက်တယ်ရသမျှယူပလိုက်တာရသမျှအပေါ်တစ်ချမ်းတစ်ချမ်းလုံးဒီကောင်ရသမျှယူပလိုက်တာဒီကောင်ကရတော့ height က50ပဲဖြစ်တယ်လေဒီလောက်ယူထားလဲ height ကို30ပဲထားလိုက်မယ်ဆိုဒီကောင်ကဘယ်လောက်ဒီတိယူသွားမယ်ပေါ့သဘောပေါက်လား flex one ပါလေသူနေရာရသမျှယူမှာဟုတ်ပြီနော်ဟုတ်ပြီအခုဒီမှာအမပေါ်တော့ဒါဆို flex one မပေးထားရင်အောက်မှာသူ့ရဲ့ width ဒီ height ဒီနေရာဘယ်လောက်ယူမလဲဆိုတဲ့ဟာလေးမပိုင်ဒီကောင်ကမယူထားတော့โอเคနောက်တစ်ခုကဒီ AB ထဲမှာကျွန်တော်စာတစ်ကြောင်းထည့်ထည့်လိုက် text hi ဒါဆိုရင်တော့ तू က hi ကနေရာယူပေးသွားတယ် hi ကဘယ်ကောင်ယူပေးသွားလဲဆိုတော့ AB ကိုနေရာယူပေးသွားတာ AB ကအပြရာအောင်လေဟုတ်တယ်နော် hi က तू font size ရှိတဲ့လောက် hi ဆိုတဲ့စကားလုံးလေးဆန့်တဲ့လောက် AB ကိုနေရာယူပေးထားဖြစ်တဲ့အတွက် hi ဆန့်တဲ့လောက် तू ကဒီကောင်လေးကအပြရာအောင်လေးလာဖြစ်နေမှာโอเคအဲ့တော့ flex ရဲ့အဓိပ္ပာယ်သိပြီနော် flex ကဘာလဲ तू နေရာရှိတဲ့လောက်ယူမယ်မရှိရင်မယူဘောနော် flex 1 ye flex 1 ye to do ဆိုရင်ဒီနှစ်ခုကအဲအတူတူနေရာယူမယ်ပေါ့ဟုတ်တယ်ဒါလေးချက်ဖြတ်လိုက်မယ်အာနောက်တစ်ခုက percent နေလဲရှိသေးတယ်ဥပမာ flex 1ပေးထားမယ်ဆိုဒီကောင် flex ကို 0.5 ပေးလိုက်မယ်ဘာဖြစ်သွားမလဲကြည့်အောင်ဆိုလိုတာက3ပုံပုံပြီးသွားရင်တစ်ပုံယူမယ်ဒီကောင် flex 1ဒီကောင်က 0.5 ဆိုလိုတာဒီကောင်ကဒီကောင်ရဲ့ AA က AB ရဲ့နှစ်စာရှိကိုရှိသွားလိမ့်မယ်ဒီကောင်က 0.5 ဖြစ်တဲ့အတွက်ဒီကောင် 0.5 နှစ်ခါဒီမှာလည်း 0.5 တစ်ခါရှိမယ်ဒီမှာလည်း 0.5 တစ်ခါရှိမယ်နှစ်ခါရှိသွားမယ်ဒါကလက်ရှိနေရာကိုအချိုးအတိုင်းယူလိုက်တာပေါ့နော် AB ဆိုတဲ့အကောင်လေးကလက်ရှိရတဲ့နေရာနေဒီ 0.5 လောက်ယူလိုက်မယ်ပေါ့အပုံပုံပေါ့ဗျာ 0.5 လောက်ယူလိုက်မယ်ဒီကောင်ကရတော့လုံးဝ1ယူလိုက်မယ်1ဆိုတော့ 0.5 က1ရဲ့တဝက်အဲ့တော့စုစုပေါင်းပေါင်းလိုက်ရင် AB 0.5 ဆိုတာဗျာ1ရဲ့တဝက်ဆိုတော့ AB ကAA ရဲ့တဝက်ရှိမယ် AA ရဲ့ AB ရဲ့နှစ်ဆရှိမယ်ပေါ့ဒီကောင်ကတစ်ဆဒီကောင်ကနှစ်ဆနှစ်ဆဆိုတော့ဒီကောင်သုံးပုံတော့ဒီကောင်သုံးပုံနှစ်ပုံโอเคဒါက flex ကခဏနေလည်းပြောင်းထားလို့ရတယ်ဟုတ်ပြီလားကျွန်တော်တော်ရုံတိုင်းရောအရာကြီးပြောင်းမထားတော့ပေါ့ဘာဖြစ်လဲဆိုတော့အတွင်းထဲမှာရှိတဲ့ content ရဲ့ size လောက်ပဲယူလိုက်တာများတယ်โอเคရပြီနော်အခုဒီမှာဆိုဒီနေ့သင်ခန်းစာကဘာလဲ flex direction အကြောင်းပါတယ်ကန့်လန့်ထားမလား download ထားမလားပြီးတော့ရတော့ပြီးတော့ဘာလဲပြီးတော့ flex အကြောင်းပါတယ်ပြီးတော့ margin တို့ pattern တို့အကြောင်းပါတယ်ဟုတ်ပြီနော်pattern တော့မပါဘူး pattern ထည့်လိုက်ပါမယ် pattern ထန်ထည့်လိုက်မယ် okay ဒီကောင်အကဘာမှမပေးထားလို့เนาะသူ့ကို width ကို50 height ကို50ထပ်ပေးထားလိုက်မယ်ဒါဆိုရင်စင်ပြီးသွားပြီပေါ့ဒီလိုလေး okay